လူငယ်တွေအချင်းချင်းယင်းနှစ်ပြောဆိုယင်းဖွင့်ဆွေးနွေးနိုင်ဖို့အတွက်လူငယ်စကားဝိုင်းကိုအောင်လံမြို့မှာကျင်းပခဲ့ပါတယ်ဒီသတင်းကိုစွတ်စွတ်သွဲပေးပို့ထားပါတယ်ရှင်လူငယ်ဖွဲ့တွေကဦးဆောင်ကလူငယ်တွေရှင်းရှင်းချစ်ချစ်ရင်းနှီးနိုင်ဖို့ယင်းနှစ်စောပြောဆိုယင်းဖွင့်ဆွေးနွေးနိုင်ဖို့နဲ့လူငယ်တွေအမြင့်ကြီးလာစေဖို့အတွက်လူငယ်စကားဝိုင်းကိုအောင်တော်လာစီရဲနေကမကွေးတိုင်းဒေ
ဒီကတရားနေရလက်ကြိုးရတော့ပါလဲဆိုရင်တော့ကျွန်တော်တရားနေတော့မိတ်ဆွေပေါင်းစည်းတွေပို့တွန်းမယ်ခွန်းပထမတေးချက်အနေနဲ့နောက်ပြီးကိုတတ်မှတ်ချရဲ့ပေါင်းတွင်ရနေနောက်ထပ်ဘယ်လိုကြော်ထားမလဲကိုကလက်ထွာလာကိုကြည့်ပြီးမယ်ကိုနဲ့ကြွယ်တူတတ်သူတွေကဘယ်လောက်ထိလက်ထွာမကချစ်တယ်လဲမကကြည့်နေပါတော့နော်အဲ့အတွက်ကိုအမြင်နေကြအောင်လို့ပါရှင်လူငယ်တွေအနေနဲ့ဒီပွဲရနေတဲ့ဆင့်သူတို့မှာ
ဝင်ရှိလာမယ်ပြီးလို့ရှိရင်အခုလိုမျိုးပွဲလုပ်ပြီးရတဲ့အတွက်နိုင်ငံရဲ့တောင်းတနေရတယ်ကျွန်တော်တို့ပေါင်းရင်ကူညီနိုင်မယ်လို့ကျွန်တော်တို့ထင်ပါတယ်နောက်ဆက်တွဲငင်းငယ်ရေးအောင်နိုင်ငံရဲ့စီးပွားရေးလူမှုရေးအဖက်ဖက်ဆက်ဆံမှာကျွန်တော်တို့ကူညီပါဝင်ပြီးတော့ကူညီပေးနိုင်မယ်လို့ကျွန်တော်တို့ထင်ပါတယ်အရင်ကလူငယ်တွေဟာပြောရေးဆိုရေးမရှိတာတွေရှိပေမဲ့အခုလိုပွဲတွေလုပ်ပေးတဲ့အတွက်လူငယ်တွေဟာနိုင်ငံရဲ့တောင်းတနေရနဲ့တာဝန်ယူနာလာနိုင်မယ်လို့ထင်မြင်တဲ့အကြောင်းကိုလေးပြောဆိုထားပါတယ်ကျွန်တော်တို့ဒီလူငယ်တိုင်းမှာစားဖတ်ရည်ရှိတာပါတယ်။စားဖတ်ကိုဒီကျွန်တော်တို့ကကိုကြာရနေတာကြာရခံထားရတယ်ဆိုတော့ကျွန်တော်တို့အသက်တိုင်းတော့ကုလီမဲ့လို့ရှိရင်တော့ဒါနိုင်ငံတော်အသက်တိုင်းကကုလီနေဖြစ်ပါတယ်။လူငယ်တိုင်းမှာကိုတင်ယူရှင်ရဲ့ပညာကိုတက်မြောက်ပြီးပိုင်ပိုင်နိုင်တဲ့အသုံးချမယ်ဆိုရင်နိုင်ငံတော်အတွက်တစ်ဖက်တစ်လမ်းကအကူအညီပံ့ပိုးပေးတာတွေဖြစ်လာနိုင်တယ်လို့လူငယ်ရေးလှုပ်ဆောင်သူတွေကပြောပါတယ်။ကျွန်မကစွစွသွေးပါ။ဒီနေ့ခန့်ခွာတာကကုပါမ